ပါတီထဲမှာဆိုတော့ပါတီထဲမှာလည်းလူတွေအများကြီးအဲပါတီအုပ်စုတွေကလည်းအများကြီးကိုပေါင်းစည်းထားတဲ့အုပ်စုတွေအများကြီးဒါကတဘောတူတာရှိမယ်မတူတာလည်းရှိမယ်ဒါကတော့ဘာမှပြဿနာမရှိဘူးဒါကတော့အများအများစုရဲ့ဆန္ဒအရပဲဒါမဲ့ကျွန်တော်အနေနဲ့တော့ဒီဟာကိုဟိုဟာမကြိုက်လို့ဒီဟာမကြိုက်လို့ဆိုတာတဲ့ကျွန်တော်ဒီလွတ်လွတ်လပ်လောက်ချင်တဲ့ဆန္ဒတစ်ခုပဲရှိတယ်ဆိုတဲ့ဟာကိုမျိုးတော့က
ဒီပါတီကနေ KSPV ပါတီကနေနှုတ်ထွက်တဲ့အချက်လက်တွေအားလုံးအတူတူကလှုပ်ဆောင်သွားမှာဖြစ်ပါတယ်ပြည်သူလူထုတွေလှုပ်ဆောင်နေတဲ့အချက်လက်တွေအားလုံးအတူတူကလှုပ်ဆောင်သွားမှာဆိုတဲ့ဟာကိုကျွန်တော်ပြောလိုပါတယ်။ ကျွန်တော်တို့ဒီပါတီကနေ KSPV ပါတီကနေနှုတ်ထွက်ပြင်မဲ့လဲပြည်သူလူထုအကျိုးကိုကျွန်တော်တတ်နိုင်တဲ့ဘက်ကနေကျွန်တော်ပူးပေါင်းဆောင်ရွက်သွားမယ်ဆိုတဲ့ဟာကိုကျွန်တော်ပြောလိုတယ်။နောက်တစ်ချက်ကတော့ပြည်သူလူထုနဲ့တရားကြီးကျွန်တော်လှုပ်ဆောင်သွားမယ်ပြည်သူလူထုရဲ့ချက်တဲ့ပြည်သူလူထုချက်နေတဲ့ဒီနိုင်ငံတစ်ခုဖြစ်ဖို့အတူတူကဆောင်ရွက်သွားမယ်ဆိုတဲ့ဟာမျိုးကျွန်တော်ထပ်လောင်